ဦးတန်ဤလူငယ်များအတွက်တန်မိုးမဖြတ်နိုင်တဲ့စကားငါးခုဦးတန်ကို1909ခုနှစ်ဇန်နဝါရီလ22ရက်တောက်ကြနေ့တွင်အေယာဝတီတိုင်းပန်ဒဘရုံမြို့၌အဖဦးဖိုးနှင့်အမီဒေါ်နန်းတောင်းတို့မှမွေးဖွားခဲ့သည်။မွေးချင်းညီကို၄ဦးနှင့်အကြီးဆုံးဖြစ်သည်။ဦးတန်သည်မြန်မာနိုင်ငံသားတန်တမန်ဦးဖြစ်ပြီးကုလသမဂ္ဂ၏တရားမြောက်အထွေထွေအတွင်မှုချုပ်ဖြစ်က1960ခုနှစ်မှ1991ခုနှစ်ထိတာဝန်ထမ်းဆောင်ခဲ့သည်။အထွေထွေတွင်မှုချုပ်တာဝန်ကိုဥရောပသာအဟုတ်သူများထဲမှပထမဆုံးထမ်းဆောင်သူလည်းဖြစ်သည်။အာရှတွင်ပထမဦးဆုံးကုလသမဂ္ဂအထွေထွေတွင်မှုချုပ်ဖြစ်သည်။ရွေချယ်ထားရှိပါလောက၌ရွေချယ်ရှိတော်သူသည်မိသည့်နေရာသို့သွားရင်မတိတော်ခီးတဲ့နေတူ၏ကြည်ဝါတို့တက်လို့သောသူတိုင်း၌ရွေချယ်ရှိရမည်တောလူထွတ်တာသဗ္ဗညုဖျားပင်လေတခုတည်းသောရွေချယ်ဖြင့်ကြိုးစားအားထုတ်တော်မူခဲ့ပေသည်မိသူမဆိုငယ်စဉ်ကပင်မန်းကြီးတခုရှိရမည်မန်းကြီးရှိသောလူတို့သည်မိမိတို့လုပ်ငန်း၌လွယ်ကူသည့်သာမကမန်းကြီးမရှိသောသူထက်မနှိုင်းရှင်သာအောင်ကြီးဝါကြလေသည်သူများနှင့်မတူအောင်လှုပ်ဆောင်ပါထိုအချက်သည်ခက်ဆက်ဆန်းဖြစ်နေလိမ့်မည်စိတ်စိတ်တွေးကြည့်သောကြီးဝါတိုးတတ်သောသူတို့၏လက်သုံးစကားဖြစ်သည်သူများကဲ့သို့လှုပ်ရင်သူများကဲ့သို့ပင်ဖြစ်မည်သူများနှင့်မတူအောင်လှုပ်ရင်သူများနှင့်တူမည်မဟုတ်ချေမြတ်စွာဘုရားသည်ခက်သိမ်းသောသူတို့နှင့်မတူအောင်အားထုတ်တော်မူခဲ့၍သူများနှင့်မတူသောတပည့်ညာဖြစ်သူရောက်ရှိခဲ့လေသည်အများသဘောကိုမလိုက်နှင့်အများသဘောသည်အမှားပေါ်၏လောက၌ပညာရှိတော်သူနှင့်မရှိတော်သူအရေတွက်နှိုင်းရှင်ကြည့်လေပညာရှိသူကမနှိုင်းရှင်လောက်အောင်နည်းလာ၏အများသဘောကိုမလိုက်နှင့်ဟုဆိုရ၌မိသည့်ခါမဆိုအများသဘောနှင့်ဆက်ကျင်ရမည်ဟုမဆိုလိုပေမိသည့်ကိစ္စ၌မဆိုကိုဟာအများသဘောပါဟုပြောလေရှိတော်သူကိုအတုံးမှတ်သူဟူ၍မှတ်အပ်၏အများသဘောသည်မားလင်လေမားကြောင့်ညွန်ပြနိုင်ရမည်စက်ကျင်ရရမည်ရေလိုက်ငါလိုက်နေတော်သူသည်မကြည်ဝါကြကုန်ပြုပြင်ရန်မကြောင့်နေလောက၌ဘာသာရေးမှလွဲလေအလုံးသောကိစ္စဟုသမျှသည်အမြဲပြုပြင်ပြောင်းလဲလျက်ရှိ၏ဝိုးအစာအနေအထိုင်အပြောဆိုယူအစအစသည်တို့သည်မှာအမြဲပြောင်းလဲလျက်ရှိ၏ယခုခေတ်သည်အလွန်မြန်နိုင်မှအတော်ယုံရှိ၏အပြေးသွားအပြေးလာအပြေးလောက်ရသောခေကြီးဖြစ်၏ဘဝတန်လျာကြီးပွားရေးအတွက်ပြုပြင်ရေးသည်လည်းအထူးအရေးကြီးလာပေသည်အယုံမလွယ်နှင့်မစင်းစားပဲယုံလည်သူပေါများသောတိုင်းပြည်သည်အောက်တန်းကြသောတိုင်းပြည်ဖြစ်၏အတိညာချင့်ချိန်နိုင်ရင်၎င်းတိုင်းပြည်၏တည်င်းစာကိုကြည့်၍အကဲခတ်နိုင်၏တည်င်းစာများတွင်မြတ်စွာဘုရားစင်းသူတော်မှမျက်ရည်ကျရင်ကိုဝန်ရှိသောဥစ္စာဆောင်မှနက်ပေသောကလေးစားသည့်ဖြင့်ကောင်းစဉ်ထက်သာသောဆောင်းပါးများကိုအလူရန်ဖတ်သမျှကာလာပလုံမြန်မာလူမျိုးတို့၏အစ်စ်တန်သည်ခင့်မီရန်များစွာလိုလေးသည်ဟုဆိုရမည်ဖြစ်သည်ပြောတိုင်းမယုံနှင့်ယုံတိုင်းလည်းမပြောနှင့်ချင်းချင်းမှန်းဆ၍ပြုလုံးပြောဆိုရ၏ဤသည်လည်းကြီးဝါးရေးလေကားတစ်ခုပင်ဖြစ်သည်ယခုလိုနားထောင်ပြီးတဲ့အတွက်ကျေးဇူးအထူးတင်ရှိပါသည်လေးစားစွာဖြင့်ကျွန်တော်ဖြိုးဝေအောင်